อาณาดอมเล่นข้าวมาอย่างมาแสบนะคุณนี่ก็สาธกเรียกท่องตัวอย่างมันเสียจริงเลยพอจะเล่าอยู่เฉยนี่มันก็ได้จองกลับมาอยู่เลยอันเช้าอยากไปพูดมาอย่างเดินเส้นจิมบับวิโลอัติธรรมะเป็นขันธ์เอาไว้หัวใจอัตโตเพราะว่าคนดูงูงูเนี่ยจะยาดีกันแล้วพระญาสายมากรุณาก็อายุยุกัดอิจุพัสสะอัตโตวันนาปนามาอดีตกาถาวุปิสุปุโสจิมเพียงทีกันเลยธรรมะเป็นขันธ์เอาไว้สาจายาโยกมาโตติปิปิอัตตมิยังกาลังโสโตติทุกขะนิเอหังวิโตโลกาอิตัญญาณาโทนะโมมหากรุณิกัตตะตะโยนาโทวิริยะยาสาตัตวะอิฉันนาสีปาตุลาตังตะกุมังคะละภินาถามีญาจิชนองยะพยาดีกัตตาโกติอิปิกริกวาอีด้วยติชาโรภิตโนแลอัปเปมยังยิตะไตตาพะยาจิงหามะสวะไลมาโตกาลังนิอัตติจิตไตเกตวาสีจาโรกาลปะโนโลกะอิทายะตะตาโลกะอิอะจุสีวะอะโลกะအတိတဝေရဏိဥ္စာအသက်ချေလက်အင်္ဂါမိတ္တကြီးမှသမိတာနဲ့သထာဇတိဆွန်ညိတိဟုကျေတိထဝေကားတဲ့အစုအလုံးခဲရတော်မူတော်ကိုကရောတော်ဖေယျဖြစ်ရည်တန်ကျုပ်ကိုအထွတ်တော်မူရသည်ဖြစ်၏ခေအားချင်းပြေလုံးအတ္တဆုံးလည်းတလုံးစေဝံကုရောဤပင်မခြင်းတော်ကတောဘဝဒရံဒီကံများစွာရောက်တော်မူတဲ့အရှင်ဘုရားဘာသာတိကတတတဝါကြယဝေတာကေရတနာဖြစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနိယရာစွာတတဝါဤခြံသာစီပွားလူနာတောင်းတဘောပေါင်းခါသည်ဖြင့်နာထဤညာသူရှင်တော်ရဲ့ရာဓမ္မယုတိပြောင်းပြောင်းမံကိုလျော၏ကရောယောကျိုးရှိခိုးခြင်းသည်အထုဘဝေရူးစင်စစ်မတည်းဖြစ်ပါစေသတည်ဘဝရဲ့ဝန်တို့ကိုပူကြည်များဘဝရထားတဲ့ပုဂ္ဂိုလ်တိုင်းကဘောပါပါနဲ့ခီးသွားနေကြတာမဟုတ်ဘူးဝန်တုပ်ကြီးတွေကိုထမ်းပြီးသွားနေကြတာเนาะမှန်ပါဗျာလေးနဲ့စဉ်းစားကြည့်မယ်ဆိုလို့ရှင်ဘဝမှာဝန်တုပ်ကြီးတွေကိုထမ်းပြီးတော့ခီးသွားနေကြတယ်ဘုန်းကြီးတို့လောကမှာအခုဗတိမြတ်မြတ်နဲ့ကြည့်မယ်ဆိုလို့ရှင်ဆိုင်အိတ်ကြီးတွေကိုထမ်းပြီးတဲ့အလုသမားတွေကိုကြည့်လိုက်စမ်းဘလောက်ပင်ပင်ပန်းပန်းလောက်ကြရတယ်ဆိုတာเนาะမှန်ပါဗျာဒေလန်နဲ့ဝန်တို့ဝန်ကိုကြီးတွေကိုထမ်းပြီးတော့ထားကြတာအဲ့ဒါကြောင့်လို့ပဲဘဝကြီးသွားနေတဲ့ပုဂ္ဂိုလ်တွေအားအလွန်လေးလံတဲ့ဝန်တို့ဝန်ကိုကြီးတွေကိုထမ်းပြီးသွားနေကြတာဘာသာတမန်မျက်စိနဲ့ကြည့်ရင်တော့မမြင်ဘူးမမြင်မိအတွက်ကြောင့်ဘဝမှာပေါ့ပေါ့ပါပါလေးနဲ့ခီးသွားနေရတယ်လို့ပြောစရာကြီးလို့ထင်နေကြတယ်အမှန်ကတော့ကြောကိုကောင်းနေအောင်ထမ်းနေကြဘဝမှာဟုတ်ကဲ့ဘဝရဲ့အကြောင်းကိုလေးနဲ့ထားပြီးတော့စဉ်းစားစဉ်းစားတတ်တဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်ဘဝရဲ့ဝန်တုပ်ကြီးဟာလေးလာပါလေခန္ဓာကြီးထမ်းထားတဲ့ဒီရဲ့ဝန်တုပ်တဲ့ဘဝဝန်တုပ်ကအမတန်လေးတယ်ခန္ဓာထမ်းထားရတဲ့ပုဂ္ဂိုလ်ကခန္ဓာကိုအတိုင်းတာတစ်ခုအရာကထမ်းရတာပထမရတဲ့အချိန်ကအများကြီးပဲဟုတ်ကဲ့လားမှန်ပါဗျာဘာဒီဘဝရဲ့ဝန်တုပ်ကိုဘိုးကြီးကတော့တစ်သလုံးထမ်းအဲ့ဒါလုံးနဲ့မသာဘူးဒီဘဝကနေဘုရားတော်နဲ့ထမ်းဘုရားကနေဘုရားသားနဲ့ထမ်းအမေရဲ့ခရီးတစ်လျှောက်လုံးမှာဝန်တော်ကိုကြီးကကြောပေါ်တာဆင်းတယ်လို့မရှိဘူးတဲ့ contemplation လုပ်ပြီးတော့ဖြည့်နော်မှန်ပါဗျာသင်္သာရိပုတ္တရာမထေရကြီးကဘယ်လိုလဲရှိတယ်ဆိုတော့ပရိတောဘောဝါပါရိဏ
ကိလေဥ္စာရိတောယထဘဝပါရိယဘဝဝန်တို့ကြည့်ဖြင့်ပရိတောထံပုံနေရသည်ဖြစ်၏ကိလေဥ္စာရိတောတောင်းကြီးကိုရွတ်ထားရသလိုပါပဲ။ဟောရှင်သာရိပုတ္တရာကဘဝဝန်တို့ကြည့်ဟာတောင်းကြီးရွတ်ထားရသလိုတဲ့။ကဲဘုန်းကြီးတို့တွေတောင်းကြီးရွတ်နိုင်ပါ့မလား။မနိုင်ပါဘူးခင်ဗျာ။စေတရီဘုရားကဘဝရဲ့ဝန်ထုတ်မှာတောင်ကြီးတော့လေးရဲ့လို့ပြောတာเนาะမှန်ပါဗျာအမြဲတမ်းကြီးမားတဲ့တောင်ကြီးကိုရွတ်ထားရတယ်လို့ပဲဘဝဝန်ထုတ်ကြီးဟာအတော်လေးလေးလို့ပြောတာခေါင်းကြီးတို့တွေကဘာလို့လို့လေးမှမသိတာတော့လို့ဆိုတော့အဝိဇ္ဇာကခေါင်းကြီးလို့မသိတာဟုတ်ကဲ့မှန်ပါဗျာအဝိဇ္ဇာကခေါင်းကြီးလို့ရှိရင်တဏှာကပြတန်းနေတော့ဘဝဟာအစဉ်ပြေးနေကြဘောဘဝကအမတန်ဆိုးပြေတဲ့ကြောစရာကြီးလိုဒီလိုထင်းနေဟုတ်ကဲ့ဘုလိုကြီးချမ်းနေရတဲ့လူစိတ်ကတည်ပြီးတော့မထင်းကြဘူးမထင်းတာဘာဖြစ်လို့လဲအလဲစားခံထားရလို့တဲ့ဒီလိုချတာအလဲစားမခံရအောင်အလေးနဲ့ထားပြီးတော့ချိအဲ့ဆိုဘုရားကဘာရပုဒ္ဓံမှာဘာရဟဝိပင်စခန္ဓာဘာရဟာရောစပုဂ္ဂလောပစ္စခန္ဓာနာမတော်ခန္ဓာကြီးဟာဘာသာတကယ်ဝန်တို့ဝန်ဘူးကြီးတွေပါတဲ့အဲ့ဆိုဘုရားကဟောတာနဲ့ရှင်သာရိပုတ္တရာမရှိတာနဲ့တထက်ထဲတော့မှန်ပါဗျာရှင်သာရိပုတ္တရာကဗရိတောဘဝပါရိဏအေးဘဝရဲ့ဝန်တို့ကြီးကိုသူထမ်းနေရတာတိတ်လေးတဲ့ခိရေဥ္စာရိတောတောင်ကြီးရွက်ထားရတယ်လို့ပဲအမတန်လေးတဲ့အဲ့ဒီဘဝရဝန်တို့ဝန်ကိုကြီးတွေဆိုတော့ဘာပြောတာတော့ဆိုခန္ဓာ၅ပါးကိုပြောတာပါပြောဆောင်ဒီခန္ဓာ၅ပါးတပည့်တွေရတာကမလေးပါဘူးဗျာခန္ဓာဘာတောင်းလို့ရှိလို့လဲလို့ထင်ကောင်းထင်တယ်ဟုတ်လားအဲ့ချင်းအိစားချင်းစားပြောချင်းပြောပါချင်းပါဟုတ်ဒီလိုနေတာခန္ဓာကိုယ်ရဲ့ဝန်တို့ကြီးကမလေးပါဘူးလို့ထင်ကောင်းထင်တယ်အဲ့ဧထာရမလေးခန္ဓာကမလေးဘူးလို့ဒီလိုထင်ကောင်းထင်ကြလိုက်ဘာဟုတ်တဲ့ခန္ဓာဝန်တို့ကြီးကဘယ်တော့လေးတယ်လဲဆိုတာ contemplation လုပ်ကြည့်မှသိတယ်ဒီတိုင်းဆိုရင်မသိဘူးတဲ့နော်မှန်ပါဆိုတော့သူမောင်းနေတဲ့အထဲမှာသဘာဝအစစ်အမှန်ပစ္စည်းဥစ္စာတွေရှိနေတော့လည်းအမှောင်ထဲမှာသူပစ္စည်းဥစ္စာတွေကိုမြင်ရရဲ့လားမမြင်ရပါဘူးဗျာဟုတ်တယ်မှာရှိတယ်ဟုတ်လားဒီသောလောပစ္စည်းတွေကရှိနေတော့လည်းညမောင်းနေအနည်းအောင်မရှိဘူးဆိုပမြင်ရမလို့ပဲခန္ဓာကိုယ်ကြီးမှာလူတွေဘဝဝန်ထုတ်ချီထမ်းထားတာဘဝဝန်ထုတ်ကြီးကကိုယ်ပေါ်မှာစီးနေတာကိုမောင်းလေးရောက်နေလို့မမြင်ရတယ်လို့ပဲအဝိဇ္ဇာသုံးခါလေးတည်းကြောင့်မြင်ကိုမမြင်နိုင်ဘူးเนาะဒါကတော့ပုဂ္ဂိုလ်ကြီးကြတော့သူတော်စင်တွေကြတော့မြင်ရတယ်ဒီခန္ဓာဝတ္တကြီးကအလွန်ကြီးတယ်။ဘဝရဲ့ဝတ္တကြီးဆိုတာတခြားလို့ပြောတာမဟုတ်ဘူးခန္ဓာကိုပြောတာ။ဒီကကြီးကောင်းပြီ။ဘဝကြီးရှောင်းလန်းနေရတဲ့ဝတ္တကြီးကိုထမ်းပြီးတော့ရှောင်းလန်းနေရဆိုတော့ဘယ်နာရောဖြောင်းဖြောင်းပြင်းပြင်းရှိရတာလို့မေးတယ်ရှိ။ဘန်းကောင်းရင်တော့ဘလောက်လေးလေးထမ်းသွားရင်ဟုတ်ကဲ့လား။လမ်းကောင်းပေါ်သွားရရင်တက်တာလေးရပေါ့လား။အံကြည့်လိုက်ပြန်တော့လည်းကန္တာရဘဝခေကြီးကကန္တာရခေကြီးကန္တာရဆိုတဲ့အတိတ်ကအလွန်ချမ်းသာတဲ့ခေကြီးအံဒီလေးကြီးကျွမ်းနေတဲ့ခေကြီးချမ်းကြီးလို့ပြောတာအေးတက်တာနဲ့ရှောင်းလားလို့မရဘူးအံဒီလေးကြီးကျွမ်းနေတဲ့ခေကြီးချမ်းကြီးကိုကန္တာရလို့ခေါ်တယ်ဘဝလုံးလဲဆိုပြရကကန္တာရလို့ဒီလိုတောက်တာကန္တာရခေကြီးဆိုတဲ့ဘေးရန်အံဒီလေးကြီးအလွန်များအထောက်အပံ့ပြည့်ပစ္စည်းကရှာတယ်။ဒါကြီးကအမတန်မှာကြာအန္တရာယ်များတဲ့ဓာတ်ကြီးကိုရှောင်လန်းရတဲ့ပုဂ္ဂိုလ်ကအန္တရာယ်တွေကဒုက္ခဆိုအလွန်နဲ့ဘဝခရီးကြီးဟာကန္တာကခရီးချမ်းကြီးပါတဲ့။ဟုတ်ပါဗျာ။ကန္တာကခရီးချမ်းကြီးကိုရှောင်လန်းပြီးတော့ဖြတ်တန်းကြရတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာအခက်အခဲတစ်စုံတစ်ခုလိုရင်ဆိုင်ကြရတယ်။ကံကောင်းမှဖြတ်ကျော်လို့ရတယ်။ဘဝဆိုတဲ့ကန္တာရကြီးကိုတို့တွေဖြတ်ပြီးတော့နေကြတယ်။အန္တရာယ်တွေကဘာတွေရှိတယ်ဆိုတော့ဖြစ်။ဝ
ွေးလာတဲ့အချိန်ကတဖြည်းဖြည်းအိုးလာတယ်ဆိုတဲ့ဆရာဆိုတဲ့အနောက်ရှိတယ်မရှိဘူးလားရှိပါရဲ့ရှိတယ်ကိုယ်လာရတဲ့ဟာကဟုတ်လားဓာတိကုရုလိုက်အိမ်ပြီးလိုက်အပူပြီးလိုက်အကြဖြားလိုက်နားလိုက်ပေါက်ကိုက်လိုက်ထောင်းကိုက်လိုက်ဆိုတာတော့မရှိဘူးလားရှိပါရဲ့ဆရာကနှိမ့်ဆက်လိုက်ဓာတိကနှိမ့်ဆက်လိုက်ဓာတိကိုရှောင်းပွင့်ပြီးတော့တောင်းနေတာရှောင်းလို့လည်းမရဟုတ်ကဲ့မှန်ပါဗျာဒီကောက်တဲ့ဆရာဝန်စီတော်ဆေးလေးချိုးလိုက်သုံးဖို့ပါရစီတမောလေးတောင်းလိုက်တက်တာသွားရင်လည်းလွတ်သွားတယ်လို့ထင်တယ်မဟုတ်ဘူးနားမှာပဲနောက်တစ်ချက်နော်မှန်ပါဗျာခန္ဓာကိုယ်ဘဝကြီးခရီးသွားနေတဲ့အချိန်မှာအန္တရာယ်ကဒီနာတွေ့တော့မတွေ့တော့ဘူးမဟုတ်တွေ့နေမှာပဲအသေးမချင်းဘဝခရီးရှောင်းလန်းနေတဲ့ပုဂ္ဂိုလ်ကအန္တရာယ်ကြီးအများကြီးပဲတယ်ပူခြင်းဆိုတဲ့အန္တရာယ်နဲ့လည်းတွေ့မယ်နာခြင်းဆိုတဲ့အန္တရာယ်နဲ့လည်းတွေ့မယ်နောက်ဆုံးမှာသိခြင်းဆိုတာနဲ့ရင်ဆိုင်ပြီးဘဝတစ်ခုဆုံးတတ်သွားပဲအကောင်းဆိုတာရှိရဲ့ရှိပါဘူးရှိဘူးမအိုခင်လေးပြောစရာတွေ့ကောင်းတွေ့မယ်မဟုတ်မနာခင်လေးပြောစရာတွေ့ကောင်းတွေ့မယ်မသိခင်လေးပြောစရာတွေ့ကောင်းတွေ့မယ်တခဏလေးတွေ့ရတဲ့အပျော်လေးပေါ်မှာသူတွေကအဝရာကြီးတို့ချင်းနေကြတာမေ့ကြတာဟုတ်ကဲ့ရှင်းလားလမ်းကြည့်လိုက်အန္တရာယ်ကြီးအောက်လားလမ်းကြည့်လိုက်လည်းအန္တရာယ်ကြီးရှင်းလားမဲစခန်းတွေကအကုန်အန္တရာယ်တွေနဲ့ကြည့်ပဲနော်မှန်ပါဗျာဒီလေသစ္စာပြောင်းရင်ကိုယ်တော်မြတ်ကကိုရထားတာတွေပဲရှိဘာတွေရတာလို့ဆိုဒုက္ခကြီးတွေရတာလားလူတွေကပြောမယ်ကိုယ်ဘဝဆိုတာဘာတွေတော့လို့မေးကြည့်လိုက်လို့ရှိတယ်အလုံးရှိတယ်နားရှိတယ်နှာခေါင်းရှိတယ်ဟုတ်ကဲ့လျာရှိတယ်ခန္ဓာကိုယ်ရှိအားလုံးကဒုက္ခပေးမယ်ဟာအကြည့်ပဲဒုက္ခပေးတာအကြည့်ပဲမျက်လုံးကလည်းဒုက္ခပေးတာနားကလည်းဒုက္ခပေးတာနှာခေါင်းကလည်းဒုက္ခပေးတာလျာကလည်းဒုက္ခပေးတာပဲခန္ဓာကိုယ်နဲ့အင်္ဂါရက်တွေကလည်းဒုက္ခပေးတာအကြည့်ပဲဒုက္ခမပေးတဲ့အရာတို့ရှိကုန်ရှိတယ်ဒါကြောင့်ဘုရားဆရာများကအေးဓမ္မအမြင်နဲ့ကြည့်လိုက်လို့ဆိုရင်ယောဧကဝေဝိပါဒဥပ္ပါရောဒုက္ခတေသောဥပ္ပါရောဧကဝေချနာယံတို့ရူပကအကျိုးတရားရဲ့ယောဥပ္ပါရောအခြင်းဖြစ်ပေါ်လာမှုသည်အတ္တရှိဤသောဤယုံတရားရဲ့ဖြစ်ပေါ်လာမှုဟာဒုက္ခတာဥပ္ပါရောဒုက္ခကြီးဖြစ်ပေါ်လာမှုပဲလို့ဒီလိုဟောခဲ့နော်မှန်ပါဒုက္ခဖြစ်လာတာဒုဗ္ဗာယလို့ဆိုဒုက္ခရရလုံးရရလေးတွေကြောင့်ရလုံးကိုတုံးချပြီးမြင်ကြရလေးတွေတော့မြင်ရပါရဲ့ပျော်ကြရလေးတွေတော့မြင်ရပါလေသို့တော့အစင်ထာဝရပျော်ကြရကြည့်မြင်ရတာဟုတ်ကဲ့ဟုတ်ပါဗျာရလုံးကောင်းတယ်တော့ကိုမမြင်နေတာတွေရောမမြင်ဘူးလားမြင်ပါဗျာအားကလည်းကြားနေတာကြားတာမဟုတ်မကြားနေတာလည်းကြားဟုတ်ကဲ့အခေါင်းကလည်းကိုနေနေတာကနာလို့ရတာမဟုတ်မနေနေတာလည်းနာလို့ရတယ်တန်းနေသေးတယ်အဲ့တော့ဘုရားသခင်နဲ့ဆန့်ကျင်ပြီးတော့ယူယုံကြမကပစ္စည်းယောဂါတဲ့နာယောဂါတဲ့နှာခေါင်းယောဂါတဲ့မလားဘုရားပါပါဘုရားပြီးတဲ့ကျတော့ဘဝကြီးကြီးရှောင်လန်းရဒုက္ခတွေနဲ့အတိရှောင်လန်းနေရတယ်ပေါ့အဲ့ဒီထဲမှာဝန်တော်ကြီးကချမ်းသာရသေးတယ်ဆိုတော့ဘလောက်ကြောက်စရာကောင်းနော်ဒါကြောင့်မရှိတာရိပုဒ္ဒရာကကြီးတယ်တောင်ကြီးချမ်းသာရတယ်လို့လေးရပါတယ်ဘုန်းကြီးတို့တကယ်တော့မမြင်တော့ဘာဖြစ်တော့ပေါ့ပေါ့လေးလို့ထင်နေတာနော်ခိရိတောင်းကြီးကိုဥစာရီတော့ယထာထံရည်ပြီးတက်တာကထာရသလိုပါရိတော်ဘဝပါရိဏပါရိတော်ဘဝပါရိဏဘဝရဲ့ဝန်တော်ဘုန်းကြီးကသူ့ကိုပြည့်ဝနေပါတယ်စေတ္တရေဘုရားတို့ဒါဒီလိုမြင်တာနော်ပါဗျာယသောဘုရားကလည်းပဲဘာလာဝေပြင်ဆက်ခန္ဓာပိစ္ဆကနာတ္တဝရေရထားတဲ့ငါးခန္ဓာခန္ဓာငါးပါးဆိုတာပါလာတကယ်ဘဝရဲ့ဝန်တုံးဝန်ဘူးတွေပဲဝန်တုံးကြီးဆိုတာတခြားကဘာပြောတာမဟုတ်ဘူးကိုရထားတဲ့ခန္ဓာငါးပါးကဲတော့ဝန်တုံးဖြစ်နေတယ်လဲဆိုတာစဉ်းစားကြည့်ခန္ဓာငါးပါးလူတိုင်းသိတယ်ဘုရားဝါသာရေခန္ဓာငါးပါးဆိုတာသိကြတယ်ဟောဥပ္ပခန္ဓာကဲဒီကနာဆိုတာဘယ်မှာတော့လို့ပြီးအကျဉ်းချင်းပြောလိုက်လို့ရှိရင်လူတွေရဲ့ဖြစ်စီကဲပေါ်နေတာဒါရုပ်ခန္ဓာကြီးပဲပေါ့เนาะဟုတ်ပါတယ်တေယုတ်ထုတ်ပြီးတော့ပြောလိုက်လို့ညနေညစိနာနာလည်းရမှာဟုတ်ကိုဒါတွေကရုပ်ခန္ဓာကြီးပဲညစိကလည်းရုပ်ခန္ဓာဝေအကုန်လုံးနာနှာခေါင်းက
အရိယသူပ္ပခန္ဓာလေးအသေးစိတ်ပြောမယ်ဆိုရင်ဓာတ်ကြီး၄ပါးဓာတ်ကြီး၄ပါးကိုခန္ဓာကိုယ်ထဲမှာဟောအတုံးခဲတွေအယိုးတို့အသားတို့ဆိုတဲ့အတုံးခဲတွေကပထဝီဓာတ်အရေးမှန်သမျှကအာဘောဓာတ်ပူရာအေးရာမှန်သမျှကတေဇောဓာတ်လှုပ်ရှားတွန့်ကန်နေတာတွေကဝါရဒတ်ဆိုတော့ဓာတ်ကြီး၄ပါးခန္ဓာကိုယ်မှာဖွဲ့စည်းထားတာအဲ့ဒီပြည့်စုံထားတဲ့ကတိလေးပါးကရူပခန္ဓာပဲပေါ့နော်မှန်ပါဘူးလူတွေရတာကတေချာစမ်းသပ်ခြင်းခန္ဓာကိုယ်ကြီးကိုအသေးစိတ်ခွဲကြည့်လိုက်ဒီရူပခန္ဓာဆိုတာကြီးကိုရတာအဲ့ဒီရူပခန္ဓာကြီးကဘလို့ဝန်နေတယ်ဆိုတာစဉ်းစားကြည့်ဒီဘဝရောက်လာတာလည်းကြည်လိုက်လေကိုယ့်ရဲ့ကိုယ်မတည်နိုင်တဲ့အချိန်ကိုယ့်ချင်ကိုယ်မတည်နိုင်တဲ့အချိန်ကစပြီးတော့ကလေးလေးတယောက်ရလာလို့ဆိုမိခင်မှာဘလောက်တာဝန်လေးပြည့်တယ်ဆက်နော်မိခင်တော့တဲ့ပုဂ္ဂိုလ်မှာဘလောက်တာဝန်လေးပြည့်တယ်ဒီရူပခန္ဓာကြီးကိုပြုစုဆောင်ရှောက်ရတာနည်းသလားမနည်းဘူးဘုန်းကြီးတို့တည်းကခုမနဲ့အဲ့ရထားတာနဲ့တည်းနဲ့သူဘာလို့ပြရတော့လက်နာရှင်းပြရတယ်တန်ရှင်းပြရတယ်တွားနဲ့တွားရတယ်ဟောသူတာဝန်လေးကြီးပဲမဟုတ်လားသူတာဝန်လေးကြီးပဲသူတာဝန်လေးနဲ့ပဲသူကပြည့်မနေဘူးလားသူဒီကောင်ဝန်တော့ကြီးပဲလို့ပြောတာဒီထဲမှာသူကမျက်စိကနားလာလို့ရှိရင်အပူသွားလို့ရသေးတယ်စေတောက်ရအောင်မယ်နားကကြိုက်လာတယ်ဆိုရင်စေတောက်ရအောင်မယ်အမျိုးမျိုးဒီထဲမှာနှိမ့်ဆက်သေးတာနော်သူ့လိုဘုံဘုံကြီးကိုသူတမ္မဝေယဝိစရတယ်နဲသလားဆိုနေဘူးဒီယုတ်ခန္ဓာကိုယ်ကြီးတစ်ခုရဲ့အတွက်လောက်ထားတယ်ဝန်တော့ဘုံဘုံကနေလာမနေပြည့်စက်ကြက်ဟုတ်လားမျက်နှာတည့်ရတယ်ရေမိုးချိုးရတယ်အစာကျွေးရတယ်ဟုတ်သူ့ဝတရားတွေကြည့်ပဲကောဘဝဝအောင်ကနလာအဘုဒ္ဓလည်းဆင်ရတယ်သူ့ဒီတိုင်းထားလို့လည်းမရဘူးဟုတ်ကဲ့ဘုရားတွေလည်းပြစ်ထားရင်အိပတ်တော်ပဲယောဂရရပြန်နေဘူးလည်းပြစ်ထားရတယ်ယောဂရရတော့ဟုတ်သူ့လုံးလုံးချုံချုံနေဖို့ရတယ်အိဒီပါတယ်မဆောက်ပါဘူးဒါလည်းသူ့အတွက်လုပ်နေရတာပဲဟုတ်ကဲ့ဆိုတာရှိရတာလူတွေကအဲ့ဒါကိုယ့်အတွက်လုပ်နေတာမဟုတ်ဘူးသူ့အတွက်လုပ်ပေးနေရတာအဲ့ဒီဝန်တော့ဘုံဘုံကြီးအတွက်ပြုစုစောင့်ရှောက်ရင်းကတော့ကိုယ့်ဘောမှာသစ္စာရှိသလားဆိုတော့မရှိဘူးဖြစ်ချင်တာဖြစ်တယ်ကိုယ်ဖြစ်ချင်တာတခုအောင်ဖြစ်တယ်အစ်စီမမောချမာဘူးဆိုရင်ရောမဟုတ်ပါဘူးဟုတ်တယ်ကိုယ်ကမောက်ခိုင်းတာမဟုတ်ဘူးအားမလေးချင်ပါဘူးဆိုတော့ရတာမဟုတ်ပါဘူးဘုံမဖြစ်ခြင်းဘူးဆိုတာတွေကိုတခုမှသူနားထောင်ကုန်ဘူး။ဒီတော့ဓာတ်ကြီးလေးပါဆိုတာရှင်းသေးတယ်။ထောက်ပြန်လိုက်ပြီဆိုလို့ရှိရင်သွားပြန်။ပထဝီဓာတ်ထောက်ပြန်ရင်ခန္ဓာကိုယ်ကြီးကလုံးတောင့်တင်းသွားတယ်။အဘောဓာတ်ထောက်ပြန်လိုက်လို့ရှိရင်ဒီကိုယ်လုံးကြော့ဆီသွား။ဒီဇောဓာတ်ထောက်ပြန်လိုက်ရင်ကုလားရေတောင်အကြီးတခုလုံးဟုတ်ကဲ့။ဝါယောဓာတ်ထောက်ပြန်လို့ရှိရင်လည်းတေးတဲ့ဒုက္ခကြီးရောက်ဟုတ်တယ်ကြို့ညဆော်ကြရအကြီးလေးပါကိုဝီကြီးလေးကောင်နဲ့ဥမာပေးရတယ်တက်ချင်းကလည်းမတူဘူးဝီကြီးလေးကောင်ခန္ဓာကိုယ်ရင့်အောင်ထားတဲ့ဝီကြီးလေးကောင်တကောင်နဲ့တကောင်ပါတဲ့အကြိုက်ချင်းမတူအဲ့ဒီဝီကြီးလေးကောင်တကောင်ကအစိတ်ဆိုးပြီးတော့ကြိုက်လိုက်ရင်သေဖို့မရှိအစိတ်ပြင်းထန်တဲ့ဝီကြီးလေးကောင်ဝေးထားတာနဲ့တူတူပဲတဲ့ဒီတက်ကြီးလေးပါကပထဝီဓာတ်ကကြိုက်ပေမဲ့အဘောဓာတ်ကမကြိုက်ဘူး။ဟုတ်ကဲ့။အဲကြောင့်လို့လူတွေပြောတာအစာမားလို့ဖြားတယ်ဆိုတာမရှိဘူး။ရှိပါတယ်ဗျာ။အေးအဲ့ဒါမွေကြိုက်တာပဲ။အစာမားလို့ဆိုတာ။ပထဝီဓာတ်ကမကြိုက်တာတော့လို့ရှိရင်အဲ့ဒါပထဝီဓာတ်ကိုကြိုက်ခံရတယ်။အဘောဓာတ်ကမကြိုက်တာတော့ရင်အဘောဓာတ်ကိုကြိုက်ခံရတယ်။တေဇောကမကြိုက်တာတော့ရင်တေဇောဓာတ်။ဟောဓာတ်ကြီးလေးပါကပြီးပြီးတော့ငြေလည်းနှောက်ရှက်နေတာ။အဲ့တော့ဒီလေကြီးလေးတဲ့ဝန်တော့ဝန်ဖို့ဆိုတဲ့မှာရှိတာဒါကအတိညာနဲ့စဉ်းကျင်စဉ်းစားမှတိတဲ့အတိမျိုးတွေနော်တဏ္ဍာမျက်လုံးနဲ့မသိဘူးတဏ္ဍာအတွေးနဲ့မသိဘူးတဲ့တကယ်တွေးကြည့်ရင်တော့မသိဘူးလားအခုဒီပြဿနာလေးအခုလိုဒုက္ခပေးနေတာလေးရောအခုလိုပြောလိုက်တော့သိလားမသိဘူးလားသိပါရဲ့ဗျာသစ္စာဘုရားကတရားဆိုတာသံဒိဋ္ဌိကိုကိုယ်တိုင်မြင်လို့ရတယ်ပါတို့များပြောလို့ဟုတ်ပါပဲဟုတ်ပါပဲလို့သိတာဟုတ်ကြလားတို့တို့ဒီတိုင်းကိုဖြစ်နေတယ်ဆိုတာဟုတ်လားဟုတ်ပါအေးအဲ့ဒါကိုပြောတာသံဒိဋ္ဌိကို
ဘယ်မှာမှဖြစ်တယ်ဆိုတာကြတော့ကိုယ်မြင်ရတာဟုတ်ကဲ့လားဟုတ်ပါဘူးအခုဒီခန္ဓာကိုယ်ရဲ့ရုပ်တရားကြီးဖောက်ပြန်ပြီးတော့ဒီလိုဒုက္ခရောက်တယ်ဆိုတာကိုယ်တိုင်မတွေ့နိုင်ဘူးတွေ့နိုင်တယ်ဒါကိုပြောတာသံသိတိကောဆိုတာကိုယ်တိုင်မြင်နိုင်တယ်တဲ့เนาะအေးရုပ်ခန္ဓာကိုယ်ကြီးကဘယ်တော့ဒုက္ခပေးတယ်လဲတာမန်အနေထားရင်လည်းသူ့ကိုသူ့အတွက်တာဝန်ဝတရားကြီးထမ်းဆောင်ရတာဘယ်တော့ကြီးလေတယ်ရုပ်ခန္ဓာတစ်ခုရဲ့တာဝန်ထမ်းဆောင်အဲ့တော့ရုပ်ခန္ဓာရဲ့လည်းဘောလုံးကိုဘိုးကြီးပဲဘယ်လိုလဲဝေဒခန္ဓာဆိုတာကိုကြည့်ကြည့်ဝေဒခန္ဓာဆိုတာဘာပြောတာလဲဆိုတော့အေးတခါတခါကျတော့ဝမ်းတာလဲတခါတခါကျတော့ဝမ်းနေတယ်တခါတခါကျတော့ဝမ်းတာတာလဲမဟုတ်ဘူးဝမ်းနေတာလည်းမဟုတ်ဘူးတရားကျပြောတဲ့ feeling ပေါ့ဟုတ်ကဲ့အဲ့ဒီရုပ်ခန္ဓာမှုကြီးတွေမပေါ်ဘူးလားပေါ်ပါတယ်ပြောစရာအာရုံလေးနဲ့တွေ့ရင်ဝမ်းတာလိုက်ကြတယ်အဲ့ဒီဝမ်းတာမှုလေးကခြောက်ရတာတက္ကနာပါဗျာအေးတခါတခါကျတော့မကောင်းတဲ့အနေထားရောဒုက္ခနဲ့တွေ့တဲ့ခါကျတော့ဝမ်းနေကြတယ်ခြေကွဲကြတယ်ငိုကြတယ်ဇူကြဟောသောမနတဝေဒနာလို့ခေါ်အဲ့ဒါကရောခြောက်ရတာတက္ကနာတက္ကနာပါဗျာတက္ကနာဒီတခါတခါခန္ဓာကိုယ်မှာပါကြိုက်တာတို့နားကြိုက်တာတို့ခေါင်းကြိုက်တာတို့နဲ့ကြုံတဲ့အခါတော့ဒုက္ခမရောက်ဘူးလားရောက်ပါတယ်ခင်ဗျအဲ့ဒါလည်းဝေဒနာပဲအဲ့ဒီဝေဒနာကရောတက္ကနာလားအဝရတက္ကနာတွေကြီးပဲအဲ့ဒီကောင်းတဲ့ဝေဒနာခံစားချက်ကလည်းတက္ကနာပဲဆိုးတာလည်းတက္ကနာမကြမ်းကြဒုက္ခပေးနေတာဒါဝေဒနာကဒုက္ခပေးတာအဲ့ဒီပေးနေလို့ခေါင်းကြိုက်လို့ဟုတ်လားစေစားရတယ်ဆိုဒါသူသူရဲ့ဝန်တော်ဝန်ကိုဆောင်ရရတာပဲပေါ့လားမှန်ပါဗျာသူကကိုယ်ကိုအကူအညီပေးတာကနှောက်ရက်တာနှောက်ရက်ပါဗျာနှောက်ရက်တာဘုဒ္ဓနာမဖြစ်နေတဲ့ကိုယ့်ရဲ့ကောင်းအာရုံမကောင်းအာရုံတွေကိုခံစားတတ်တဲ့ဝေဒနာဆိုတာလည်းကိုယ့်ကိုဒုက္ခပေးနေတဲ့အရာတစ်ခုဝန်တော်ဝန်ကိုကြည့်လေဒီဝန်တော်ဝန်ကြောင့်ကောင်းတာတွေပြည့်တဲ့အခါကျတော့ဒါပေးနောက်ထပ်ရအောင်ဆိုတာမလုပ်ဘူးလားမှန်ပါဗျာမကောင်းတာတွေ့တဲ့အခါကျတော့ဒီမကောင်းတာတွေနောက်ထပ်မလို့ခြင်းဘူးဆိုတော့ရောရရလားမရဘူးကဲသူလောက်နှောက်ရှက်တာသူလောက်ဒုက္ခပေးတာရှိသေးရဲ့မရှိဘူးဒါကြောင့်မို့လို့ဝေဒနာလည်းဝန်တော့ဝန်ကိုကြီးပဲနှောက်ရှက်ပေးနေတယ်ဝန်တော့ဝန်ကိုကြီးအမတန်လေးလံတယ်သူဟုတ်ကဲ့ကဲတင်ညာဆိုတာကိုကြည့်အောင်တင်ညက်ခံတင်ညက်ခံတာဆိုတာအယုတ်ကူကိုမှတ်လိုက်ရရှိကမြင်ရင်လည်းသူကမှတ်တမ်းတင်လိုက်တယ်။နားကကြားတဲ့အတန်တော်လည်းမှတ်တမ်းတင်လိုက်။မှတ်တမ်းတင်လိုက်လို့ရရှိကတစ်ခါမြင်ပြီးနောက်တစ်ခါပြန်မြင်ဘယ်သူပဲဆိုတာမသိဘူးလား။သိပါပြီ။အေးတင်ညာကမှတ်တမ်းတင်ထားလို့သိတာ။ဟုတ်ကဲ့။ဟုတ်ပါပြီ။အားကကြားလိုက်လို့ရှိရင်လည်းဒီအတန်တော်သူကမှတ်တမ်းတင်လိုက်တယ်။ကောင်းတဲ့အတန်မကောင်းတဲ့အတန်မှတ်တမ်းတင်လိုက်။နှာခေါင်းကအနံ့လေးရလို့ရှိရင်လည်းဗာနာဆိုတာသူမှတ်တမ်းတင်လိုက်တယ်။ဘုရားကနေရတာတွေ့တဲ့အခါမှာလည်းသူကမှတ်တမ်းတင်လိုက်တယ်။အနာဂတ်ကိုချီတွေ့တဲ့အခါမှာလည်းသူကမှတ်တမ်းတင်လိုက်တယ်။စိတ်ထဲကကြံတွေးတဲ့အာရုံတွေကိုလည်းသူကမှတ်တမ်းတင်လိုက်တယ်။ပညာဆိုတာမှတ်တမ်းတင်တဲ့စနစ်တစ်ခု။အဲဒီမှတ်တမ်းတင်ထားတဲ့အတိုင်းနောက်ထပ်ပြန်ပြန်ပြီးတော့သိ။နောက်တစ်ခါသိရင်နောက်တစ်ခါထပ်ပြီးတော့မှတ်တမ်းတင်ရတယ်။ဟုတ်ကဲ့။အဲဒီပညာကဘယ်လိုဒုက္ခပေးရောလို့ဆိုတော့တခါတည်းရကြလို့ရှိရင် तू မှတ်တမ်းတင်ထားလိုက် तू ကောင်းတယ်လို့မှတ်တမ်းတင်ထားလိုက်ဒီအနံ့လေးကြိုက်တယ်လို့ तू ကမှတ်တမ်းတင်ထားလိုက်တဲ့အခါကျတော့ဝိရဏကခံစားခံစားတဲ့အခါကျတော့တဏ္ဍာကသဘောကြီးချပြီးတော့ဓမ္မရရအောင်မလုပ်ရဘူးဘုရားဟောသူ့ကြောင့်ဒါဒုက္ခရောက်ရတာပါပဲအကယ်၍ तू ကမှတ်တမ်းတင်ထားလို့ဆိုရင်နောက်ထပ်လိုချင်တယ်ဆိုတာဖြစ်ပါ့မလားဖြစ်ပါဘူးဖြစ်ပါဘူးဒီတန်လေးကตายရတာနောက်ထပ်နားထောင်နေတယ်ဆိုတော့သူကမှတ်တမ်းတင်ပေးတာဟုတ်ကဲ့ပါဘုရားတင်ညာကဒုက္ခပေးနေတာတခါတည်းရကျတော့တင်ညာကအမှားကိုမှတ်ထားတဲ့အတွက်ကြောင့်တခါဒုက္ခရောက်ရတာရှိသေးတယ်ရှိလေစာသားဝင်ကြီးကိုလူထင်ပြီးတော့စာကလေးတွေလန့်ညသမင်ကလေးတွေလန့်ညလူတွေကပုံသဏ္ဍာန်လောက်ထားတဲ့အပြားကိုကြည့်ပြီးတော့ကြီးကားတွေကြောက်ကြဟောတင်ညာရဲ့၆လမ်းမှုတွေမခံရဘူး။တစေကြောက်တဲ့လေတယောက်တင်ကုန်တို့မြင်မဲမဲမြင်တစေထင်ပြီးတော့နားပြေတာမျိုးမဖြစ်ဘူးလား။ဖြစ်ပါရဲ့။အေးတင်ညာရဲ့ဒုက္ခပင်မှုတွေကလောကမှာအများကြီးပဲ
ပညာကိုရဲ့မတန်းတဲ့ခုရောက်လူတွေကကြိုက်ကြိုက်ပေါ်လာကြိုက်မကြိုက်ပေါ်လာတဲ့ဒီအတွက်ကြောင့်ထုံကြိုက်တာကိုခံစားပြီးမကြိုက်တာကိုမုန်းတီးမှုဆိုတဲ့ကြက်တနာတွေကြက်မလာဘူးလားကြက်လာပညာဆိုတာကြည့်မှန်တဲ့အတိုင်းမတန်းတင်ခြင်းမတင်တာသင်္ကေတူလို့ရှိရင်သူကမာယာချွတ်ချော်မှုတွေအများကြီးရှိတယ်ဒါကြောင့်မို့ပညာဝိပါဒကဟလုစီနေးရှင်းလို့ခေါ်တယ်ဟလုစီနေးရှင်းအော်ပါဆက်ပရှင်ပညာရဲ့မာယာချွတ်ချော်ဟလုစီနေးရှင်းဆိုတာကြည့်ပြီးအယတ္တမရဲ့အယက်ကြောင့်ကြီးဆိုလို့ရှိရင်မရှိတာတွေကိုမြင်တယ်ရှိတာမမြင်ဘူးဟုတ်ကဲ့လားအယက်ကြောင့်တာမျိုးဟလုစီနေးရှင်းလို့ခေါ်တယ်ထင်ရောင်မြင်ရောင်တွေဖြစ်လာတယ်ပါဝါရှင်အလွဲထင်လာတယ်အဲ့ဒါလိုပဲပညာကလည်းတလွဲလိုဒုက္ခပေးလာတာတည်တယ်ပညာရဲ့အလွဲကိုလူရဲ့စိတ်ကိုပညာကဘယ်လိုဥဆောင်နေတယ် feeling ဆိုတဲ့ဝေဒနာကိုပညာကဘယ်လိုပြောင်းလဲလုပ်ပေးနေတယ်လဲဆိုတာသူကလည်းအမတန်မှဟိုအရေးကြီးတဲ့ခန္ဓာကခန္ဓာကိုယ်ကိုနှောက်ရှက်ပေးတယ်ဘဝမှာနှောက်ရှက်တယ်သူပညာရဲ့ခန္ဓာကဘောက်ကြီးတယ်လဲဆိုတာကြည့်တခါတော့ကမြို့ကကုံတဲ့တွေကဝေးလံတဲ့တောထဲတွေသွားပြီးတော့ကိုယ်ရောင်းကုံဝင်လုပ်ကြတယ်ဟုတ်ကဲ့မှန်ပါဗျာအလုံးဝေးလံတဲ့တောရွာဆန်တဲ့ဘုတ်တွေကိုယ်ရောင်းကုံဝင်သွားတော့အချိန်မတော်အချိန်တော်ညရောက်သွားတယ်အဲ့ဒီရောက်သွားတဲ့အခါရွာမှာလျှက်စင်ပြီးတော့ရှိတာမဟုတ်တော့ဘူးအောင်ပြပြအချိန်ရောက်သွားရွာကလည်းအလူကြီးလုံနေတော့တရွာလုံးတစ်ပိတ်ဖိတ်ကျွေးနေ။ဟောဧည့်တွေရောက်လာတယ်ဆိုတော့ဒီဧည့်တွေကိုတမင်းကျွေးရမော။တမင်းကျွေးတော့ဒီမုတ်ပြပြပြီးွက်ကလေးပဲထုံးပြီးတော့တမင်းကျွေးရဆိုတော့သူတို့အပေါင်းထဲမှာတမင်းစားကြတာပေါ့။အဲ့ဒါလို့တမင်းစားရင်ကနေပြီးတော့ပုံတွေကတမင်းစားလို့လိမ့်လိုက်တာတဲ့။အဲ့ဒီမှာအကောင်းဆုံးဟင်းကတော့ခင်းညို့ခင်းပဲ။အဲ့ဒီဟင်းညိုရင်းကခြုံလို့လို့ဆိုပြီးတော့အာရီနဲ့ချက်ထားတာတော့ကောက်လိုက်တယ်ဒီဟင်းညိုရင်းဆိုမိမစားပြီးကြံတာတွေကိုသူတို့ထည့်ယူသွားကြတယ်ဘုအလူရှင်တွေကလည်းသဘောကောင်းကောင်းနဲ့ယူသွားခိုင်းတယ်ပေါ့ထည့်ပေးလိုက်ကြတယ်အဲ့ဒီဟင်းညိုရင်းတွေထည့်ပြီးတော့ယူသွားကြတယ်ညတော့ကောက်လို့ဆိုပြီးတော့သူတို့စားကြတယ်ပေါ့အဲ့ဒါမနဲ့စားဖို့ဆိုပြီးတော့တွေးထားအနဲ့မုန်းနေတို့ခမင်းမွေးပြင်ပြီးစားလို့လောလိုက်တဲ့အခါညရစားတာပဲဟင်းညုံဟင်းကတီတော်ဟင်းညုံဟင်းဖြစ်ညတော့ကတော့ကောင်းတာကောင်းတာနဲ့ဆိုပြီးတော့ဟောက်လာခေါက်ဆဲဟင်းညုံဟင်းပတ်ပြီးတော့တောက်ကြကောင်းလိုက်တာကောင်းလိုက်တာနဲ့ဆိုပြီးပြောတယ်အဲ့နဲ့လည်းတော့တီကောင်းနေလည်းမြင်ရောအဲ့ဒီကြတော့မှအားလိုက်ကြတယ်ကဲညတော့ကလည်းဒီဟင်းညုံဟင်းပဲမနဲ့တော့လည်းဒီဟင်းညုံဟင်းပဲအဲ့နဲ့တော့ညတော့ကတော့ကောင်းတယ်ဆိုပြီးမနဲ့ကြပါတော့အားလာပညာမဟုတ်လားဒီကောင်းလို့ရည်ရွယ်ရာလို့သူကတတ်မှတ်လိုက်တာ။အောက်ဆွဲကြတော့ကောင်းတယ်လို့တတ်မှတ်တာ။ဟုတ်။တင်ညာကသူကပတ်တတ်တဲ့အတိုင်းမတူဘူးလေ။ရှည်ရှည်လေးလေးတူပြီပဲလို့ဒီကောင်းကလည်းရှည်ရှည်လေးပဲလေ။ခောက်ဆွဲကလည်းရှည်ရှည်လေးပဲ။အဲ့တော့ပုံသဏ္ဍာန်ချင်းကလည်းလည်းတူတော့သူကပတ်တတ်တင်လိုက်တာ။ညကအချင်းကတော့ဩခောက်ဆွဲရင်းကြီးကောင်းလိုက်တာပေါ့။မနဲ့ရောက်တဲ့အခါကျတော့အကောင်းလေးမြင်တော့ဩတာဒီကောင်းချင်းကြီးဆိုတော့အဲ့ကြတော့ညကစားထားတာတွေကအံပြစ်ကြတယ်လေ။အဲ့ဒါဘသူကြောင့်ဖြစ်ရတာလို့ပညာကြောင့်ဖြစ်တာခေတ္တညာကဘယ်လောက်လို့ဖတ်ပြီးတော့တွေ့ရုံတော့ကိုကိုကြီးပဲသူကလည်းဟုတ်ကဲ့ပညာကြောင့်ဒုက္ခပေးနေရဒါကြောင့်မလို့မြတ်စွာဘုရားကပညာဝိပ္ပန္နတာပြောအမြဲတမ်းငြဲနေလို့သူကမတတ်တဲ့တဲ့တစ်ခါတခါဆင်းရဲတာကလည်းချမ်းသာတယ်လို့မတတ်တဲ့တဲ့အဆိုးမရတာကလည်းအဆိုးရတယ်လို့မတတ်တဲ့တဲ့မလှတာကလည်းလှတယ်လို့မတတ်တဲ့တဲ့ဟုတ်ပညာကြောင့်လက်ရှိလဲနေတာလူကြီးပညာဒုက္ခပေးတာဟောဒီပညာဆိုတဲ့ဝန်တို့ဝန်ကိုကြီးချောင်းလူကြီးဟာဒုက္ခမရောက်နေချာပညာယဝိပရိသစိတ်တံတိပရိတ္တရှတိခြင်းဝေပိသလက်ရှိကတားပြီးတော့ပုထုဇဉ်ဘွားကကြီးတယ်လှပတဲ့အာယုတစ်ခုကိုမြင်ပြီးတော့ဘာသာစိတ်တွေဖြစ်လာဖြစ်လာခြင်းအတွက်ကြောင့်ရှင်အန္တနာစီသွားတော့ရှင်အန္တနာပြောတော့မင်းပညာမတတ်တဲ့တာပါနေပြီမင်းကလှတဲ့ဖြစ်နာကိုအဲ့ဒါကိုကြောင်းပြန်ပြီးတော့ခြေလိုက်လ
ဘာတွေလို့ထင်လိုက်တာလဲတကြိုက်တဲ့သူဟာရာဂစိတ်ကဝင်လာဟုတ်ကဲ့အဲ့တော့ပြဿနာတစ်ခုကိုဖိတ်ခေါ်နေတာဘယ်သူကဖိတ်ခေါ်နေတာတော့သိညာကဖိတ်ခေါ်နေတာဒီဘဝမှာကြုံတွေ့ရမဲ့ problem တွေအားလုံးသိညာဖိတ်ခေါ်နေတာလို့ပြောပြောတယ်အောင်းနေထင်လို့လွတ်တာမှားရတာဒီအများကြီးဖြစ်ကုန်အကြောင်းမလို့မြတ်စွာဘုရားကမောင်ကံနဲ့မတတ်တဲ့နိုင်ဖို့ရတဲ့အတုပတင်ညာဘလဘဘူးရေရှာဝဲကောင်းတယ်ဆိုတဲ့မှတ်သားအနိစ္စတင်ညာမမြဲဘူးဆိုတဲ့စိတ်ထဲမှာဆွတ်ပတ်ထားဖို့ဒုက္ခတင်ညာရှိရတယ်ဆိုတဲ့စိတ်ထဲမှာဆွတ်ပတ်ထားဖို့အနတ္တဖြစ်ကိုယ်မပိုင်ဘူးဆိုတာကိုလည်းစိတ်ထဲမှာဆွတ်ပတ်ထားဖို့အဘလောကေအာပိရတိတင်ညာလောကကြီးတစ်ခုလုံးကပြောစရာဆိုတာဘာမှမရှိဘူးဆိုတဲ့အတွေ့အကြုံတွေးထားဖို့အစာအာဟာရစားတဲ့အခါမှာအာဟာရေပဋိကူလတင်ညာအစာအာဟာရပေါ်မှာတက်မဲ့တဲ့တဏမဝင်ရအောင်အစာဆိုတာရောစရာလို့ဆိုပြီးတော့အလုံးသွင်းရတယ်ဟုတ်နော်ပဋိကူလတင်ညာအဲဒီကဘာကိုတားတာလဲဆိုလို့ရှိရင်တဏမလာအောင်တားပင်ညာသည်ဝေဒနာကိုတိုးပွားစေတတ်ပြီးတဏှာကိုဖိတ်ခေါ်နေတာဟုတ်ကဲ့လားပင်ညာသည်ခံစားမှုကိုတိုးပွားစေပြီးတော့ဘယ်သူ့ကိုဖိတ်ခေါ်တာတော့တဏှာကိုဖိတ်ခေါ်နေတာတဏှာသည်ပြဿနာကိုဖန်တီးတဲ့နေရာမှာတော့ထွက်တယ်သူကကြီးမာဆုံးစွမ်းအားကြီးဆုံးဟုတ်ကဲ့ပင်ဒါကြောင့်မလို့ပင်ညာဆိုတဲ့ဝန်တော်ဝန်ကြီးရတယ်တွန်းချီးတာလေဒုက္ခနာကိုကြီးကဝန်တော့ဝန်ကိုကြီးဖြစ်တယ်လို့ဝေဒနာလည်းဝန်တော့ဝန်ကိုကြီးဖြစ်တယ်လို့ပညာလည်းဝန်တော့ဝန်ကိုကြီးဖြစ်တာပဲ။ဘုရားကသင်္ခါရခန္ဓာကိုကြည့်အောင်။သင်္ခါရခန္ဓာဆိုတာဘာတွေလဲ။အကြံဉာဏ်ပြောရဆိုရင်စေရနာတွေအတွေးတွေဟုတ်ကဲ့။ဟုတ်။ဉာဏ်နဲ့စေတသိက်တွေစိတ်ထဲမှာပေါ်လာတဲ့သဘာဝတရားတွေအားလုံးသင်္ခါရခန္ဓာလို့ခေါ်ပြီးတော့လည်းပြောမယ်ဆိုရင်တော့ဝေဒနာပညာကတွဲတဲ့စေတသိက်50ကိုသင်္ခါရခန္ဓာစိတ်ထဲမှာဖြစ်ပေါ်လာတဲ့အတွေးတွေလောဘတွေဒေါသတွေမောဟတွေအလုံးစုံသင်္ခါရခန္ဓာပဲ။လောဘလည်းသင်္ခါရခန္ဓာပဲဒေါသလည်းသင်္ခါရခန္ဓာပဲမောဟလည်းသင်္ခါရခန္ဓာပဲအကောင်းဆုံးကကြည့်ဦးမလား။အလောဘဆိုတာလည်းသင်္ခါရခန္ဓာပဲအဒေါသဆိုတာလည်းသင်္ခါရခန္ဓာပဲအမောဟဆိုတာလည်းသင်္ခါရခန္ဓာပဲ။အဲ့ဒီသင်္ခါရခန္ဓာတွေကဘလို့ဝန်တော့ဝန်ဖို့ဖြစ်တယ်လို့ဆိုလို့ရှိရင်ကြည့်သင်္ညာကမတတ်တင်ထားတဲ့အတွက်ဝေဒနာကသဘောတည်းချခံစားခံစားတော့ဘသူတွေကလိုက်လုံးလုံးဆိုသင်္ခါရခန္ဓာတွေကလိုက်လုံးဟုတ်ကဲ့ဟုတ်ပါဘူးဝေဒနာအကျိုက်ကိုသင်္ခါရခန္ဓာတွေကလိုက်တယ်ဒီထဲမှာခေါင်းဆောင်လုပ်တာတဏှာပဲသင်္ခါရခန္ဓာတဏှာကဟောသင်္ခါရခန္ဓာထဲမှာစေရနာဆိုတာပဲပါစေရနာသဘောတရားတွေကို organize လုပ်စုစည်းပေးတယ်တော့အားရပေးဒါကြောင့်မလို့ကြည်ခံစားရအောင်လူတွေကဘာလို့လုပ်လို့ဆိုရင်ကုသိုလ်လည်းလုပ်တယ်အကုသိုလ်လည်းလုပ်တယ်လုပ်ဘူးလားပညာမှတ်တမ်းတင်ထားတဲ့အတိုင်းဝိရဏကခံစားတယ်ထို့ခံစားရတဲ့ကိုနောက်ထပ်ခံစားဖို့ဆိုပြီးတော့တဏှာကတွေ့ကြတယ်တွေ့တာလေးတွေ့ကြတယ်ထို့တွေ့ကြတာကိုမစွန့်မနိုင်လို့ဒါမျိုးရအောင်လို့ဆိုပြီးတော့မလုပ်ကြဘူးမလုပ်ကြဘူးဟုတ်တဲ့အခါမှာကံလေကုသဏမှာမစုမိပါဘူးလားစုမိပါပါ။အောင်းကံဆိုးကံကြည့်ဖာလာတိပါဒသူ့အတက်ကိုတတ်တာရောမရှိဘူးလားစုပါဘူး။အရိဏာဒါကသူများပြည့်စုံတာတွေခိုးတာရောမရှိဘူးလားစုပါဘူး။ကာမိကုသ္စဆရာသူတော်သားများပြစ်ပါတာတွေရောမဖြစ်လာဘူး။ဖြစ်ပါဘူး။ဒီဒါရီကောင်းဟုတ်ကြတနာတွေတက်လာ။ဘသူရေဝန်တို့ကိုဘိုးလဲလို့ဆိုရင်သင်္ခါရခန္ဓာကြီးရဲ့ဝန်တို့ကိုဘိုးတယ်။ကတ္တနာအာလောဘောဂံနဲ့အာလောဟံသင်္ခါရခန္ဓာအနေပြီးတော့အတွေ့ဆောင်ရွက်နေတာလို့ပြောရအောင်နော်အဲ့ဒီအဲမှာအဓိကတည်တဲ့ကတော့တဏှာပဲပေါ့ကိစ္စနာတွေအရောမလုပ်ဘူးလားဆိုတော့လုပ်တယ်အာလောဟကိုအကြောင်းပြုပြီးအလူကြီးတွေပေးတယ်အလူပေးတဲ့အခါဘာစုတောင်းလဲဆိုရင်တောင်းခွာကြတော့တထေးကြီးဖြစ်ရပါလို့ဒီစုတောင်းဆောင်းပါပြီတထေးကြီးဖြစ်ရပါလို့တထေးဖြစ်တယ်ဖြစ်ပြီးအဲ့ဒီတည်းကြီးကကိုနာတေဒုက္ခလောက်ကဲ့လားဘုရားတို့ဘုရားတို့သွားခိုက်တာခိုက်ကရောလောက်ကဲ့လားဘုရားတို့အဲ့တော့ဒီအလောကကိုကြောင်းပြုပြီးတော့ခံမှန်သေးနေရတာမဖြစ်ဘူးလားဖြစ်ပါတယ်အခါမှန်ကိုရတာရောမဖြစ်ဘူးလားဖြစ်ပါတယ်ဖြစ်တယ်အဲ့ဒါကြောင့်မို့လို့တ
သင်္ခါရခန္ဓာကလည်းဒုက္ခပေးပြင်းပေးနေတာပဲဘုံတော့ကိုကြီးပဲအဲ့တော့ဓာတ်ကြီးကိုလည်းခံထားတယ်လူတွေကသင်္ခါရခန္ဓာရဲ့ဓာတ်တွေကိုလည်းခံနေကြရတယ်လို့ပြောတာနော်အေးဒီဘုံတော့ကိုကြီးတွေကိုထမ်းထားတော့ဝိညာဉ်ခန္ဓာဆိုတဲ့အသိစိတ်လေးကိုတွေးကြည့်လိုက်ဘုရားရာသူတွေကပြောကြတယ်ပေါ့လားစိတ်ချမ်းသာတယ်စိတ်မချမ်းသာဘူးစိတ်ကောက်တယ်စိတ်တူတယ်စိတ်ပျော်တယ်နဲ့စိတ်ကိုအလိုလိုက်ပြီးပြောကြပါဦးလားဟောစိတ်ဆင်းရဲတယ်စိတ်ချမ်းသာတယ်ဟောဒီစိတ်ကလေးကိုအကြောင်းပြုပြီးတော့စိတ်ဆိုးရင်ရောစိတ်ဆိုးပြီးတာကိုအကြောင်းပြုပြီးတော့မဟုတ်တာမဟုတ်ဘူးလားလုပ်ပါလုပ်တယ်နော်စိတ်ဆိုးလို့လုံးပြီးရယ်ဆိုတာရောမရှိဘူးလားရှိပါတယ်ရှိတယ်မပြောတဲ့နေရာတွေပြောပြီးတယ်မလုံးတဲ့နေရာတွေလုံးပြီးဟောအမျိုးစုံပဲဘုညာတဲ့ခန္ဓာကလည်းဒုက္ခပေးတာအများကြီးဆုပြီးတော့ချိုးလိုက်တယ်ဆိုလို့ရှိရင်ခန္ဓာ၅ပါးဒီလူဘဝမှာ problem နဲ့ပြဿနာနဲ့ဒီဝိတုဘုံကြီးကိုခံနေနေကြတာလေကြည့်ပဲ။ဒုက္ခကြီးမှာဒုက္ခရောက်နေတာဟောဒီခန္ဓာ၅ပါးကြောင့်ဒုက္ခရောက်နေတာမဟုတ်လား။ဟုတ်ပါဘူး။ဒါကြောင့်ဘုရားမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကဘာသာမဝေးပင်ဆက်ခန္ဓာဘာသာအာရောစပုဂ္ဂလောဒိဋ္ဌိဝိသယတို့ပင်ဆက်ခန္ဓာခန္ဓာ၅ပါးတွေတတ္တဝါတွေရထားတဲ့ခန္ဓာ၅ပါးပါရတကယ်ဘုံတုံဘုံကြီးပါပဲ contemplation လုပ်ကြည့်တော့ဝိပဿနာဉာဏ်နဲ့ဓမ္မဉာဏ်နဲ့ရှုပြီးတော့ကြည့်တကယ်ရှုကြည့်လို့ရှိရင်ကျင့်စရာရှိရမယ်ရှိပါမရှိဘူးဒုက္ခတွေကြီးကြီးပဲဟုတ်ကဲ့လားပင်ဆက်ခန္ဓာခန္ဓာ၅ပါးဆိုတာပါရတကယ်ဘုံတုံဘုံကြီးပါပဲဘဝရဲ့ဘုံတုံဘုံကြီးအဲ့ဒီဘုံတော်ဘုံကြီးကိုထမ်းရွက်နေကြတာဘယ်သူတွေလဲဆိုတော့ဟောလူတို့ခေါ်ရတဲ့ပုဂ္ဂိုလ်တွေ၊နတ်တို့ခေါ်ရတဲ့ပုဂ္ဂိုလ်တွေ၊တိရိစ္ဆာန်တို့ခေါ်ရတဲ့ပုဂ္ဂိုလ်တွေအတ္တဝါတို့ပြောရတဲ့သုံးတော်မှာရှိကြတဲ့မလွတ်ကင်းကြတဲ့အတ္တဝါတွေမှန်တယ်များဟောဒီဘုံတော်ဘုံကြီးရဲ့ခန္ဓာကိုခန့်ခေရအောင်လားအနာရတာတို့ကိုယ်ရာရှိတယ်၊နာရာရှိတယ်၊သေရာရှိတယ်ဘယ်သူတန်ခံရတာတို့ခန္ဓာရဲ့ဓာတ်ကိုခံရတာဟုတ်ကဲ့ခန္ဓာမရလို့ရှိရင်သိစရာရှိပါ့မရှိဘူးအဲ့တော့ဝန်တော့ဘုံဘုံကြီးကိုထမ်းထားရတယ်ဆိုတာခန္ဓာ၅ပါးရထားတဲ့ပုဂ္ဂိုလ်နဲ့အဝန်တော့ဘုံဘုံကြီးပဲပြဿနာကြီးကိုရင်းဝယ်ပိုက်ခါတာနဲ့အတူတူပဲအာရဝေပြင်ဆက်ခန္ဓာပါဒအာရောစပုဂ္ဂလောပုဂ္ဂလောပုဂ္ဂိုလ်ဆိုတဲ့လူနာမြမတ္တဝမှန်တယ်များဟာပါရပါတော့ဝန်တော့ဘုံဘုံကြီးကိုထမ်းရပြီးတော့နေရတဲ့သူပါပဲဘုန်းကြီးတို့တွေကဘုံတော့ဘုံကြီးကိုထမ်းနေတာလားဘုံတော့ဘုံမရှိပဲနဲ့အေးလေးတက်တက်တာတာနေရတာလားထမ်းနေရတာနော်သူထမ်းနေရတာကိုထမ်းနေမှသိအောင်လုပ်ဖို့လိုတယ်ဟုတ်ကဲ့ထမ်းနေရတာကိုထမ်းမှမသိဘူးဆိုလို့ရှိရင်တော်တော်ကိုဟိုအသိဉာဏ်မရှိသေးတာပဲဘယ်သူမှမသိအောင်လုပ်ထားတာလဲဆိုတော့ဝိညာဉ်မသိအောင်လုပ်ထားတာအဝိညာဉ်ရှိနေတဲ့ညာမသိအောင်လုပ်ထားလိုက်ပဲဟုတ်ဒါလည်းခန္ဓာ၅ပါးခေတ္တနဲ့အဲ့ဒီခန္ဓာ၅ပါးကိုခန္ဓာ၅ပါးဒီဝန္ဒုတ်ကြီးဝန္ဒုတ်ကြီးကိုထမ်းနေရတာကပုဂ္ဂိုလ်တ ত্ত্ব ဝါဝန္ဒုတ်ကြီးဆိုတာခန္ဓာ၅ပါးကာလဒီဝန္ဒုတ်ကြီးကိုဘယ်သူကယူလဲဘယ်သူကတာဝန်ယူလဲဘယ်သူကခံနေနေတာလို့ဆိုတာသူရှိနေတာကောင်းလားမကောင်းဘူးလားဆိုတာရသော်ပြားပါရဒဏံဒုက္ခလောကေပါရဒိခိပနံဒုက္ခပါရဒဏံဝတ္တုဘုံကိုရယူထားခြင်းဟာဒေါကိလောကကြီးမှာဒုက္ခတကယ်ဒုက္ခကြီးပါပဲခန္ဓာရရတဲ့ဒီဝတ္တုဘုံကိုယူရယူထားတာဟာတကယ်ဒုက္ခကြီးတယ်ဒါကြီးရှိနေတာတကယ်ဒုက္ခကြီးရှိနေတာပဲဟုတ်ကဲ့ပါရဒိခိမံခန္ဓာဝေါကြီးကိုချပစ်ခြင်းနေတာလေဒုက္ခတကယ်ချမ်းသာတယ်ကဲခန္ဓာကိုယ်ကြီးမရှိတော့ဘူးဆိုရင်ခန္ဓာကိုယ်ရဲ့ပြဿနာတွေလာအောင်မလားမလာပါဘူး။ဒါယုခန္ဓာကိုယ်ကြီးမရှိဘူးဆိုရင်အမှန်လေးပဲတွေးကြည့်လိုက်အောင်မနဲ့ညအိတ်ပြီးရတာလည်းမရှိဘူးမနဲ့လင်းတော့မျက်နှာတည့်ရတာလည်းမရှိဘူးတွားပြဲတော့ရတာလည်းမရှိဘူးရေမိုးချိုးပြရတာလည်းမရှိဘူးသူပြစားလို့ချက်ပြုတ်ပြရတာလည်းမရှိဘူးပြဿနာတွေမနေဘူးလားမနေပါဘူး။သူ့အတွက်ဟိုစားတဲ့ကဝယ်ပြရတာလည်းမရှိဘူးဆင်ပြရတာလည်းမရှိဘူးနော်။ရစီမုံလို့မျက်မှောက်တက်ပြရတာလည်းမရှိဘူး။အာမမရှိတော့ပြဿနာကြီးနေတော့မှာပဲ။ဘယ်လိုလဲ။ပါကြိုက်တာလည်းမရှိဘူး၊နားကြိုက်တာလည်းမရှိတော့ဘူး။ဒုက္ခနာကိုယူရှိတော့ဘူးဆိုလို့ရှိရင်ဒုက္ခတွေနေတော့မှာလား။နေတော့မှာ။နေတော့။အဲ့
ဲ့ဒီဒုက္ခလိုဒုက္ခလိုထင်းနေလို့အနာဆင်းနေကြတာသူတွေကတကယ်တော့လည်းဒုက္ခကြီးပဲဘာရာဇာနာဝန်တို့ဝန်ကိုယူကိုရယူခြင်းသည်ခန္ဓာငါးပါးကိုရယူခြင်းဟာဒုက္ခတကယ်ဒုက္ခကြီးပါပဲဘာရာနိကိရဏံဝန်တို့ဝန်ကိုလို့ဆိုရဲခန္ဓာငါးပါးကြီးကိုခြားခြင်းဟာဒုက္ခံတကယ်ချမ်းသာအစ်စ်ဖြစ်ပါလေရဲ့လို့ဘဂဝါရှိခိုးတော်တဲ့ခင်ရှင်တော်မြတ်ဘုရားသည်အဝဆာပေါင်းစွာပတိဟောကြားတော်မူခဲ့ပါ၏သတည်းသာသာသာဒါဖြင့်ဒီကနနာဝဆိုတဲ့ဝန်တို့ကဘုန်းကြီးကိုသူယူရတယ်လက်တည်းကိုရှာကြည့်လိုက်လို့ရှိတယ်တနာပဲအနနာဝဆိုတဲ့ဝန်တို့ဘုန်းကြီးကိုဘယ်သူယူရလဲတနာဟုတ်လားတနာကဝန်တို့ဘုန်းကြီးကိုယူတာအဲ့တော့မြတ်စွာဘုရားကဒီဘက်ဆက်ပြန်မှာဟောထားတဲ့အတိုင်းပဲဒါယတနာဘောဓုပ္ပိကတဏိရာဂသာရတာတတရာတတရာသိတဏိနေတေတိကံကာမတဏဘဝတဏဝိဘဝတဏအရဏဘာလို့ဆိုရယ်ဝေလုံးဝကိုကြီးကိုရယူတဲ့နေရာမှာလက်တဲ့ဟာသူပဲသူ့ကြောင့်ဒါကြီးရနေတာလေသူ့လိုချင်လို့ရတာလို့ပြောသူကတွေ့တာလေဒီပြကြရိကြတော့ဓာကြီးကိုရရနေတော့ဓာကြီးကကိုယ်ဒုက္ခပေးနေတာဟောအဲ့ဒီဒုက္ခဒုံကြီးကိုပါ तू ကမတ်မောပြီးယူထားနေတဲ့ကြောင့်ကိုယ်မှာဒုက္ခတွေတက်ဓာယတနာပေါ်တော့ဘုရားကဘဝတစ်ခုကိုတိဆောက်နေတာ तू ပဲဘာဖြစ်ဘဝတစ်ခုကို तू ကဘလို့လို့တိဆောက်တာတော့လို့ဆိုတော့ခုနအဖြစ်ပညာကပတ်တန်းတင်ထားတဲ့အဝေဒနာကသဘောကျတယ်ဝိရဏကသဘောကျတယ်သူကတွေ့တာလို့ဆိုတဏှာတွေ့တာတဏှာရဲ့အခါကျတော့ဒါမျိုးရကြတော့မကြိုးစားဘူးကြိုးစားတာကကံတရားဖြစ်တာအဲ့ဒီကံတရားကနေပြီးတော့ဘဝတစ်ခုပြစ်ချလိုက်တယ်တကယ်အဲ့ဒီကံတရားလုတ်အောင်ဘယ်သူကလုတ်တာလို့ဆိုတဏှာလုတ်တယ်အဲ့ကြောင့်တဏှာဟာတကယ်တည်းအစ်စ်တယ်အဲ့ကြောင့်သူကပေါ်တဲ့ဘဝိကဘဝတွေတစ်ခုပြီးတစ်ခုထပ်ပြီးတော့ဖြစ်စီပုဏ္ဏဘဝဘဝအတိတ်တွေကိုသူကဖန်တီးနေတဲ့ပုဂ္ဂိုလ်ဖန်တီးနေတဲ့တဘာဝတရားပဲเนาะဟုတ်ပါဘူး။ဒါယတနာဘောဓုပ္ပဝိကဘောဓုပ္ပဝိကဘဝအတိတ်ကိုဖြစ်စေတတ်တဲ့တဘာဝပြီးတဘာဝတဘာဝပြီးတဘာဝဘဝအတိတ်တွေကသူကပဲဖန်တီးနေတာ။အဲကြောင့်မြတ်စွာဘုရားရှင်ကိုတော်များကဘုရားချက်တို့ရောက်တဲ့အခါမှာဟုတ်ဘုရားမလာရင်ဘုရားရှင်တို့ကိုယ်ွယ်အောင်လို့ဆိုအနေကတာပြင်ရတာပါ။မှန်ပါဗျာ။အဲ့ဒီအနေကတာတည်တဲ့ကာလတည်းမှာကြည့်။အဟံဒါရံဒွေတံတော်ဒုက္ခဇာတိပုဏ္ဏပုဏ္ဏအနာအိကြီးသူဆောင်းနေတာတော့လိုက်ရှာတာတဲ့။အခုတွေ့ပြီတဲ့ဘယ်သူတို့ဆိုရင်တဏ္ဏ။သူ့ကိုတွေ့တော့နောက်ဆောင်းလို့ရတဲ့သူလက်မခံတော့ဘူး။အဲ့တော့ဓမ္မဟာခန္ဓာကိုဖြစ်စေတတ်တာပေါ့။သူကဒုက္ခကိုရယူတဲ့သဘာဝတရားလို့ပြောတော့နော်။မှန်ပါဗျာ။ဒါယံတဏ္ဍောနုဒဝိကာနန္ဒီရာဂသဟကတနန္ဒီဆိုတာခွာလေးတွေ့ကြိုက်ဒါလေးတွေ့သဘောကျနန္ဒီဘောကျသူကမြဲသဘောကျဒေသိကနာမြင်လိုက်သဘောကျနာလည်းချူလာတဲ့အံလေးကျသဘောကျနှကောင်းလည်းမွေးကြိုက်တဲ့နာလေးနာလိုက်သဘောကျဟောနန္ဒီပြတဲ့ဒါကဆိုနှစ်သက်ရုံနဲ့မဟုတ်ဆွဲနေလိုက်ပြီလေပြောစိတ်ထဲမှာဆွဲနေပြီဆိုတော့အယောင်ဆိုးလိုက်တယ်လို့ဆိုးထားတဲ့အယောင်ကကချွတ်လို့မရတော့ဘူးလေစိတ်ထဲမှာကအယောင်ဆိုးပေးတာကြိုက်တယ်အယောင်ဆိုးတယ်အဲ့ဒါကိုနန္ဒီဟာကနာမည်အခုနဲ့ပေးတာနန္ဒီနှစ်သက်တဲ့ရာကဆွဲရတဲ့အဲ့ဒီသဘာဝတရားလေးဟာသတိရာနာသာဝကနှစ်သက်တဲ့ဆိုတဲ့သဘာဝဆွဲတယ်ဆိုတဲ့သဘာဝနဲ့ရှင်ပြည့်ဖြစ်ပေါ်လာတဲ့ဒါယတနာပေါ်လို့ပမိကသတိရာကသာဝကတတ္တရာတတ္တရာပိပတိတိတနည်းအားဖြင့်သူကငြိမ်းပြီးတော့ဒါလေးတစ်ခုရရင်ပြီးရောဒီလိုမဟုတ်ဘူးတော့အလေးတစ်ခုဒါလေးနဲ့ကြိုက်လိုက်တာပဲနောက်တစ်ခုတွေ့ကြိုက်လိုက်အောင်မှာနောက်တစ်ခုတွေ့ကြိုက်လိုက်အောင်မှာဟုတ်လားဆုံးနိုင်တယ်လို့မရှိဘူးတတရဘာတွေ့တွေ့ကြိုက်နေမှာပဲလိုက်ပြီးတော့ဒူချင်းနေမှာ
တတ်သွားတယ်လို့သူကမရှိဘူးနော်တတ္တရာတတ္တရာဘိနန္ဒိနိမြင်းမြင်းတည်းများအာယုန်တွေကိုဆွဲလန်းနှစ်တက်တဲ့သဘာဝရှိတဲ့ญาญံတနာအကျဉ်းတနာလို့ဆိုရဲတရားဒီအဋ္ဌိရှိအဲ့ဒါကပါရဒါတဘုလုံးဘုကြီးမရရအောင်လုပ်တာသူ့ကြောင့်ဘုလုံးဘုကြီးရအဝတ်ကူရတာတနာဟာတဲ့နော်အဲ့ဒီတနာဘာလို့နှစ်တက်တယ်လို့ခွဲလိုက်တဲ့အခါတေယတိရန်ကာမတနာအမတ်တန်ဆိုတာပါပြောတာ။ဒေစီကပြောစရာအာယုန်တွေကိုတွေ့ရင်နှစ်သက်တာ။ကာမတန်။အာသာစရာအနံလေးကိုနားထောင်ပြီးတော့နှစ်သက်တာတွေ့တာ။နှာခေါင်းကမွေးကြတဲ့အနံလေးကိုနားပြီးတော့အာရတာတွေ့တာကနှစ်သက်တာ။ဟုတ်ကဲ့။တရားကကောင်းတဲ့အရာတွေတွေ့ရင်တွေ့တာကနှစ်သက်တယ်။ဘကောင်းမကောင်းဆိုတာအကြိုက်အကြိုက်ပေါ်မှာသွားကြည့်တယ်။ကိုကြိုက်ကောင်းကိုကြိုက်မကောင်းပုံမှန်ပြောလို့မရဒွင်းသေးကြတဲ့လူကဒွင်းသေးနဲ့ပွေးမကြိုက်တဲ့လူကနန်းတယ်ဟုတ်ကဲ့ငါပြီးကြရင်ငါပြီးပွေးရင်မကြိုက်ရင်နန်းတယ်ဟောကိုကြိုက်တာကိုပဲသူကအဲ့လိုမျက်စိနန်းနာလျာကိုကတွေးပြီးတော့ပြဿနာအာရုံတွေပေါ်မှာတွေးနေတာကာမတဏ္ဏလို့ခေါ်တယ်ဒါကိုကာမတဏ္ဏလို့ပြောတယ်ဟုတ်ဆက်စီနဲ့မြင်နေနားနဲ့ကြည့်တယ်အဲနားနဲ့ကြားတယ်နှာခေါင်းနဲ့နမ်းရှူတယ်လျှာနဲ့လျှက်တယ်ခန္ဓာကိုယ်နဲ့ဖြည့်တယ်အဲ့ဒီကနေပြီးတော့သူ့စိတ်ထဲမှာကျင်တ်တဲ့အရာတွေပေါ်မှာတွေ့ကြတာဟာလည်းတဏှာကြီးပဲအဲ့ဒီတဏှာတွေကိုယ်တိုင်ကဖြစ်တယ်အာကကာမတဏှာဘဝတဏှာဆိုတာကဖြစ်ပေါ်နေတဲ့ဘဝလေးကိုထာဝရရှင်တန်းနေခြင်းနဲ့ဒီဘဝကနေကောင်းတဲ့ဘဝရောက်ခြင်းနဲ့ကောင်းတဲ့ဘဝနဲ့ဟုတ်ကောင်းတဲ့ဘဝရောက်ခြင်းနဲ့တဏှာလေးမှာပြောနေတယ်။ဟောတဏှာလေးမှာဒီဘဝကနေတဲ့ဘဝကူးပြီးတော့နေတယ်ဆိုတဲ့သဘာဝလေးနဲ့အယူဆွဲလေးနဲ့ပြောနေတယ်အဘဝတဏှာ။တတ္တရဒိဋ္ဌိနဲ့ရှင်တွဲပြီးတော့အစင်ထာဝရဘဝထဲမှာပျော်ဝေးနေတာဘဝတဏှာလို့ခေါ်တယ်။ဟုတ်ကဲ့လား။ဝိဘဝတဏှာဆိုတာသိပြီးရောနောက်ဘဝဆိုတာမရှိဘူးလို့ materialist ပေါ့ရုပ်ဝါဒီတပါးနေဒီဘဝဒီကိုယ်ဆိုင်နောက်ဘဝဘာမှဖြစ်เสียမလို့တော့ဘဝဆိုတာတင်ပြတ်တာပဲလို့ဒီလိုတင်ပြတ်မှုဆိုတဲ့အပေါ်မှာစိတ်ကူးရင်ပြီးတော့တွေ့တာမဖြစ်သေးဘူးမဖြစ်တာကောင်းတယ်လို့ဆိုတဲ့အတွေ့အမြင်နဲ့တွေ့တာအဖြစ်ကြတော့ဝိဘဝတဏှာလို့ခေါ်တယ်ပုစေရာဒိဋ္ဌိနဲ့ရှင်တွဲပြီးတော့round view တစ်ခုပေါ့သူကဟုတ်လားဘာရဲ့အယူဆတရားနဲ့တွဲပြီးတော့တွေ့တာတဲ့တဏှာမျိုးကိုဝိဘဝတဏှာလို့ခေါ်တယ်အဲ့ဒီတဏှာ၃မျိုးလုံးမှာဟောဒီဘုဒ္ဓဂုံဘုကိုရယူစေတဲ့တဏှာတွေအချင်းပါရဒဏံဒုက္ခလောကေပါရနိခေပနံဒုက္ခသစ္စာပြရားတိကိုတော်များကအေးတဏှာကဘုဒ္ဓဂုံဘုကြီးကိုရယူတယ်ဒါကြောင့်ဒီဝန်ထုတ်ဝန်ကိုကြီးလွတ်တော်အောင်လုပ်တဲ့နိလန်မရှိဘူးလားလို့ဆိုရှိတယ်။အာရလက်ခေဝန်ထုတ်ဝန်ကိုကြီးကိုဘယ်လိုချရမလဲဆိုမဲ့ငယ်ရှိပါကျင့်နေတာ။အဲ့ဒါကိုကျင့်ပြီးတော့ဝန်ထုတ်ဝန်ကိုကြီးပြစ်ချလို့ရတယ်။တဏှာကိုပယ်ရမယ်လို့ဆိုတော့ယောတနာယောတနာယအတိတဝိရာဂနိရောဓခုနဝန်ထုတ်ဝန်ကိုကြီးယူတတ်တဲ့တဏှာကိုအကျဉ်းမဲ့ဖြစ်စီဖြစ်ဖို့ဖယ်ရှားဖြစ်ဖို့လိုတယ်။သူ့ကိုဖယ်ရှားလိုက်နိုင်လို့ရှိရင်ဘုလို့ဘုရားယူပဲရှိတော့မရှိရင်ဘုလို့ဘုရားချပြီးသားဖြစ်သွားတယ်။ဒီလိုဆိုလို့။နောက်ယောတနာယောတနာယအတိတဝိရာဂနိရောဓောတတာယောတနာယထိုဘဝကိုပြတာရတဲ့ဘဝကိုပြန်ပြီးတော့ဖြစ်စေတတ်တဲ့တဏှာဤသားလေအတေရောဝိရာဂနိရောဓအကျဉ်းကြံမရှိလောကကုံစင်သောအောင်ချုပ်ငြိမ်းခြင်းဖြင့်လောကကုံစင်သောအောင်ဒီတဏှာကိုလောကပယ်ရှားပြရမယ်။ဒါဖြင့်ပယ်ရှားပြတဲ့နိလကဘာလို့လဲ package ပါချက်တရားကိုကျင့်။အဲ့ဒီ package ပါချက်တရားကိုကျင့်ခြင်းဖြင့်သာလေဟောဒီတဏှာကိုပယ်ရှားပြနိုင်တယ်။ဟောနော်။သစ္စာများတဲ့ကိုတော်များကအဲ့ဒါကြောင့်မလို့ဘဝဆိုတဲ့ဝိနုဘုံဘိုးကြီးကနေလွတ်ဖို့ရတဲ့အဲ့ဒီတဏှာကိုဖျက်ရှားပြစ်ပါတဲ့ဘဝကိုယူနေမယ်ဆိုလို့ရှိရင်တော့ဒုက္ခကြီးကိုရယူနေတာမျိုးပဲဖြစ်လိမ့်မယ်
ဒေကိပိတဝါကရုံပါရံပညာပါရံအနာဂိယကရုံပါရံအလုံးလေးလန်လာတဲ့ဘဝရဲ့ဝန်လုံးကြီးကိုဒေကိပိတဝါပြစ်ချခဲ့ကြ၍ဒိဋ္ဌိတဲ့ဘဝကြီးကိုပြစ်ချဘယ်လိုပြစ်ချရမလဲပယ်တားနေတဲ့တဏှာကိုဖယ်ရှားခြင်းဖြင့်ပြစ်ချရမယ်ဟုတ်ကဲ့ပယ်တားတဲ့တဏှာကိုဖယ်ရှားခြင်းဖြင့်ဘဝဝန်လုံးကြီးကိုပြစ်ချတယ်ဒီတိုင်းပြစ်ချလို့ကတော့မရဘူးဒီတိုင်းချကြတော့မရဘူးအတ္တရိတာကိုဖြတ်တောက်လိုက်လို့ရှိရင်ဒီဝန်လုံးကြီးကလုံးလို့ကြတော့နေခိပိတဝါကရုံပါရကရုံပါရအလုံးလေးလံလာတဲ့ဝန်လုံးဝန်ကိုကြီးကိုနေခိတဝါဖြစ်ချကြပြီးပဲပညာပါရအနာဒိယနောက်ထပ်ဝန်တုတ်တစ်ခုကိုမရယူခဲ့တဲ့ဒါကဝန်တုတ်တစ်ခုလည်းမယူနဲ့ဒါကိုလည်းချလိုက်ပြီအဲ့ဒါလည်းချဖို့ချနေကြရတော့ဘုရားရဲ့တရားတော်ကျင့်စဉ်မဂ္ဂင်၈ပါးကျင့်တရားကိုကျင့်ရတယ်။အဲဒီမဂ္ဂင်၈ပါးကျင့်တရားဆိုတာလိုချင်ရတယ်။ဆိုရင်အလုံးကြီးရတဲ့အတိုင်းမဂ္ဂင်၈ပါးနဲ့စခန်းသွားတော့မယ်ဆိုလို့ရှိရင်နံပါတ်၁ပါလောက်ပါ။အမဝါစာအမကမ္မန္တအမအာစီဝါ။ဟုတ်ကဲ့။ခန္ဓာတွေပြောရမယ်၊ခန္ဓာတွေလုံးရမယ်၊အသက်ဝိမှုမှန်ရမယ်ဆိုတာဒါပါပြောတာသီလနဲ့ပြည့်စုံအောင်လုပ်လို့ပြောတယ်နော်။ကိုချင်းတရားကိုအရင်ထူတော်လိုက်ကိုချင်းတရားကိုမပါမဲနဲ့လူဟာစိတ်ချမ်းသာမှုများနိုင်ဘူးလေကိုချင်းတရားကဘာအတွက်လဲလို့ဆိုလို့ရှိရင်သီလံအဝိပတိတာရယသီလံကိုချင်းသီလဆိုတာအဝိပတိတာရယစိတ်ထဲမှာရှင်လန်းနေဖို့ရာဒီမောဟလာလုံးထားတဲ့ပုဂ္ဂိုလ်ကစိတ်ထဲမှာရှင်မမရှင်ပါဘူးအနာလုံးနေရတယ်သူကမောင်းတာတွေလောက်တာငါပြန်လူတွေတိသွားပလားငါအเจ้าကြိုက်လူတွေကြားနေကြပလားတူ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 ကြဲသူအเจ้าပြောတဲ့အတွက်ချက်လူလျောက်လမ်းဖြတ်မောင်းတာလုပ်တဲ့လူကဟုတ်ကဲ့လားကဲကိုချင်းတရားရှိတဲ့လူကအဲ့ဒီလိုလမ်းမှာမလားလမ်းဘူးတိလန်ကိုချင်းတိလန်ဆိုတာအဝိတ္တတာရယ်နှလုံးကြည်သားနေဖို့ရာဒီထဲမှာကြည်တိလန်ရှိနေခြင်းအမောင်းထာမလို့ကိုကိုကိုသိရယ်ကိုသိခါကိုလုံးတယ်ဆိုတော့အဲ့ဒီပုဂ္ဂိုလ်တရားကသိချမ်းလားချမ်းသာလားသိချမ်းပါဘူးတိလာဆိုတာအဝိတ္တာကစိတ်ချည်ဖို့တိလာရှိရအဝိတ္တာဆိုတာစိတ်ချည်သားနေတာဘာဖြစ်လဲလဲဆိုပါမောစားဘာသာလဲစိတ်ချည်နေရင်ဝမ်းမသာဘူးလားဝမ်းသာပါဘူးဝမ်းသာတဲ့ကကစိတ်ထဲမှာနှစ်ချိုက်တယ်ဆိုတဲ့ပီတိဖြစ်တယ်စိတ်ထဲမှာနှစ်ချိုက်တယ်ဆိုတော့ပီတိဖြစ်နေစိတ်ချမ်းသာမှုဆိုတာဒုက္ခဖြစ်လာစိတ်ချမ်းသာမှုဒုက္ခဖြစ်လာလို့ရှိရင်ကိုယ်စိတ်ငြိမ်းချမ်းမှုဆိုတာဒီမရဘူးလားပြီးပါလားပီစ်ကအဲ့ကျမှာဟုတ်ပါဘူးဒုက္ခဖြစ်ရင်ပီစ်လာရောလူတွေပြောပြောနေရတဲ့ပီစ်ပီစ်အဲ့ဒီကာယပတ္တိစိတ်ဓာတ်ပတ္တိစိတ်ချမ်းသာမှုငြိမ်းချမ်းမှုဆိုတာအဲ့ဒါလားကဲငြိမ်းချမ်းမှုရှိပြီဆိုလို့ရှိရင်အာယုန်လေးတစ်ခုကိုစိုက်လိုက်တဲ့အခါမှာလည်းလည်းကိုယ်ကိုယ်နဲ့ရသွားတာတမာတိပစ္စမရှိရတဲ့တမာတိမဖြစ်ဘူးကာဒါတွေကအကြောင်းကျိုးဆက်နေတာတိလရှိမှစိတ်နှလုံးသာပဲစိတ်နှလုံးသာမှဝမ်းမြောက်တယ်ဝမ်းမြောက်မှနှစ်သက်တယ်ပီတိဖြစ်တယ်ပီတိဖြစ်မှစိတ်ချမ်းသာတယ်စိတ်ချမ်းသာမှကိုငြိမ်းချမ်းတယ်ကိုငြိမ်းချမ်းမှတမာတိဖြစ်တယ်ဟုတ်ကဲ့အဲ့ဒါတွေဖြစ်ဖို့အတွက်ကာမဝါစာသမာကမ္မန္တသမာအာဇီဝဆိုတဲ့ကိစ္စတော့အရင်တိဆောက်ရမယ်။အဲ့လိုအရင်တိဆောက်လိုက်တဲ့အခါဒါတွေပေါ်မှာအခြေခံပြီးတော့ဘာလုပ်လဲလို့ဆိုရင်ဘုဒ္ဓံမှာဉာဏ်နဲ့အင်္ဂါရတ္တိထူထောင်ရမယ်။ဘာတွေထူထောင်အောင်လဲဆိုရင်အပါဝါယမဆိုတဲ့ကျိုးပန်းအထုံးမှုတွေအင်အားကောင်းအောင်လုပ်ရမယ်။ကာမတတိလို့ဆိုတဲ့အတိတရားတွေကိုကျိုးပန်းအထောက်ရမယ်။တမာတမာတိလို့ဆိုရင်တည်ငြိမ်မှုတွေရအောင်ကြိုးစားရမယ်။တမာသင်္ကပ္ပလို့ဆိုရင်မှန်ကန်တဲ့အတွေ့အကြုံတွေပြီး။တမာဒိဋ္ဌိဆိုရင်မှန်ကန်တဲ့အသိဉာဏ်ရအောင်။ဟောမဂ္ဂင်၅ပါးဒီမဂ္ဂင်၅ပါးဆိုတာကဒီကမ္ဘာထုတ်နေတဲ့အချိန်မှာဒီမဂ္ဂင်၅ပါးအင်အားရှိရှိနဲ့တရားရဲ့ဖြစ်သွားလို့ဆိုရင်ခုနကတဏှာကိုဖယ်ရှားဖြစ်နိုင်တယ်ကွာ။သူ့ရဲ့ဆွာအားဆေးလို့ပဲပေါ့။ဥပမာပဲအန်တီဘောဒီတောင်းလို့ရှိရင်ခန္ဓာကိုယ်ရဲ့ဒီစွမ်းအားတွေပြန်ထွက်လာပြီးတော့ရောဂါဖယ်ရှားကြလို့ပဲ။ဘိုးကောင်းကင်လို့ပါရာဆီတမောလို့လို့ဆေးမျိုးတောင်းမယ်ဆိုလို့ရှိရင်ခေါင်းကိုက်ပြောက်သွားတယ်လို့ပဲ။သူကလည်းပဲဒါဆေးတမျိုး။ဘယ်လိုထူတောင်းမလို့ဆိုရင်အာနာပါန
နာလုပ်တယ်ဆိုပါဆိုဒုတိယကခန္ဓာပါဏကမ္မဋ္ဌာန်းကျင့်တယ်လေကိုကျင့်ခလိဝင်လေလေးကိုအာရုံပြုပြီးတော့စူးစိုက်တယ်လို့ဆိုဒီထွက်လေဝင်လေလေးပေါ်မှာစိတ်ဆိုင်ပြီးတော့သတ္တမြဝေဒမြကိုသိနေအောင်စိတ်တွန်းအားကိုပေးနေတာကိုတမဝါယမလို့ခေါ်တယ်ဟုတ်ကဲ့လားစိတ်ကလည်းတွန်းအားပေးနေတယ်စိတ်ကလေးကတခြားရောက်တော့အောင်ဒီအာယုန်လေးပေါ်ကြီးပဲထွက်လေဝင်လေအာယုန်လေးပေါ်မှာစိတ်ရောက်နေအောင်တောအားပေးတမဝါယမအဲ့ဒီထွက်လေဝင်လေလေးကိုအမြဲတမ်းတတိကပ်ပြီးစောင့်ကြည့်နေတာကတမဝါယအမတတိအဲ့ဒီအာယုန်ကဘယ်ဒီရောတခြားအာယုန်ကိုစိတ်တွေရောက်တော့စုပေးရတာတမသမာဓိစုပေးပြီးတော့အဲ့ဒီထွက်လေဝင်လေဆိုတဲ့အာယုန်ရဲ့သဘောလေးကိုတွေးနေတာကသမသင်္ကပ္ပလို့ခေါ်အဲ့ဒီလိုဒီတရား၄မျိုးကစုပေါင်းညီညာစွာလုပ်လိုက်လို့ရှိရင်အာမတ္တိမှန်မှန်ကန်ကန်ခက်လူဝင်လေးရဲ့တဘာဝကိုမှန်မှန်ကန်ကန်သိခြင်းလို့ဆိုတဲ့အာမတ္တိအသိဉာဏ်တစ်ခုရတာ။ဟုတ်။အားလို့ပေါ့လား။ဆရာတော်ဒီငါးခုကိုကာရမကဘက်ကင်အလုံးလုံးတဲ့ဘက်ကင်လို့ပြောတာ။အဲ့ဒါကဘာလို့လဲဒီရောလို့ဆိုရင်ခုနပြောတဲ့ခန္ဓာဆိုတဲ့ဝန်းတုပ်ကြီးကိုရယူတဲ့တဏှာကိုဖယ်ရှားနိုင်တဲ့စွာအားတွေလို့အရင်ကြည့်သေးရင်တော့အာမဝီရိယနဲ့တော့မရသေးဘူးတမာတတိနဲ့တာမန်အနေထားတတိလေးနဲ့လည်းမရဘူးအမှဖြစ်နေတဲ့တမာလေးလေးနဲ့လည်းမရဘူးတာမန်အတွေးကလေးနဲ့လည်းမရဘူးတာမန်နားလည်ရုံလေးနဲ့လည်းမရဘူးအဲ့ဒီအင်္ဂါရာယကကုသတ္တမှာတကယ်ကိုခိုင်ခိုင်မာမာနဲ့အရေးချင်းပြီးပြီးဖြစ်လာပြီဆိုလို့ရှိရင်ဘုနာတဏှာကိုဖယ်ရှားပြတ်နိုင်တာအဲ့ဒါလိုတဏှာဖယ်ရှားပြစ်လိုက်မှာဝန်တော့ကိုကိုကြီးဆိုနောက်ထပ်မှာပေါ့။ဘုံကိုလုံးဝဘုံတော့ကိုယူနေတဲ့တဏှာကိုဖယ်ရှားပြစ်ပြီးတော့လုံးဝချမ်းသာဒုက္ခရနိုင်လို့မြတ်စွာဘုရား။ဒေဟိပိတဝါကရောပါရံအညာပါရံအနာတိယသမုလံတဏှာမဘုံရှိနေသာတော်ဟောတိနေဥတော်အရောပါအလုံးလေးလံလာတဲ့ခန္ဓာကိုယ်ဆိုတဲ့ဘဝဝန်တို့ကြီးကိုနေခိပိဒွားနာမဂ္ဂင်ရှိပါအကျင့်တရားကိုပွားများအထုတ်ချင်းဖြင့်ခြားထားကြ၍ခြားလေးကလည်းပြီးပါပြီနော်ခင်ဗျာကဟုတ်ကဲ့မဂ္ဂင်ရှိပါအကျင့်တရားကိုကြည်ကြံကြုတ်ကိုအထုတ်ချင်းဖြင့်တဏှာကိုဖယ်ရှားရာဝန်တို့ကိုခြားထားကြပြီအညာပါရနောက်ထပ်ဝန်တို့တစ်ခုကိုအနာတိယမယူဘဲနေပြီးတဲ့အခါမှာသာမဏေအရင်အမြင်နဲ့တကွာတဲ့တဏ္ဍနာကိုသူ့ရဲ့အမြင့်ကပြောဆိုအဝိဇ္ဇာတဏ္ဍရဲ့အမြင့်ကအဝိဇ္ဇာအဝိဇ္ဇာရှိနေရင်သူရှိုံးပဲတိတိတကယ်ကအမြင့်ရှိနေသေးတယ်များထိုတိတိအဆိုင်ခက်တွေရှိနေမှာအဝိဇ္ဇာရှိနေသေးတယ်များတဏ္ဍရှိနေတယ်ဒါကြောင့်သာမဏေအဝိဇ္ဇာဆိုတဲ့အမြင့်နဲ့တကွာတဏ္ဍနာကိုနေဘုရားပယ်ထုတ်ပြီးတော့မှနေသာတော်ဘယ်အရာတဲ့အာယုံကိုမှပြတောင်းဆောင်မည်မရှိသဖြင့်နေဘူးတော်ကိလေသာခံသိချုပ်ငြိမ်းပြီးတကရဝန္တို့ဘုံဘုံမှလွတ်မြောက်ရတယ်ဟူ၍ဘဂဝါရှိခိုးတော်သည်ဖြင့်ရှင်တော်မြတ်ဘုရားသည်အဝဆာကောင်းစွာပသိခေါ်ကြတော်မူခဲ့ပါ၏တည်းဒီတွင်သောဘဝဝန်တော်ကြီးများဆိုတဲ့ပါရတ္တတရားပြီးဆုံးပါပြီ